နာပိုးတန်းစင်နဲ့အဆင့်30မှာအစိမ်းရောင်ဘီတာတိုင်းကအရေးကြီးဆုံးပါမြန်မာအိုက်ဒေါ်စီဇန်1ကအဆိုတော်ဆိုဖီယာရဲ့ပထမဆုံးအယ်ဘမ်ဖြစ်တဲ့ NVM ကိုဖေဖော်ဝါရီ22ရက်က Orchid Hotel မှာမိတ်ဆက်ခဲ့ပါတယ်။အဆိုတော်ဆိုဖီယာဟာမြန်မာအိုက်ဒေါ်စီဇန်1ပြိုင်ပွဲကနေနာမည်ရလာခဲ့ပြီးနောက်ပိုင်းမှာသရုပ်ဆောင်အလုပ်တွေကိုပါလှုပ်ဆောင်လာခဲ့ပြီးပရိသတ်တွေရဲ့အားပေးမှုကိုရရှိထားသူလည်းဖြစ်ပါတယ်။ဆိုဖီယာရဲ့ပထမဆုံးအယ်ဘမ်ခေါင်းစဉ်ဖြစ်တဲ့ NVM ရဲ့အဓိပ္ပာယ်ကတော့ Nevermind လို့ဆိုလိုတာပဲဖြစ်ပါတယ်။ဒီအယ်ဘမ်ထဲမှာပါဝင်တဲ့ NVM ဆိုတဲ့တချင်းလေးအကြောင်းကိုလည်းအခုလိုပဲပြောပြခဲ့ပါသေးတယ်ဒီမှာညီမကတော့ crush on you ဆိုပြီးပေးလို့ရတယ် crush on you ကတော့ပြီးသွားပြီဆိုတော့ပေါ့နော်ညီမတခြားလူစက်သားပဲစနိုင်းချိန်မှာ NVM ကြောင့် never mind ပေါ့နော်ညီမလို့ဆိုတော့တခြားချီလို့ပြောချင်စံစံမျိုးလေးအဲ AC နဲ့ပတ်သက်ပြီးညီမကခွေထဲမှာချက်ပါတယ်ပေါ့နော်တခြားလည်းအကောင်လေးကကောင်မလေးကိုထားပါဘူးလို့ပြန်စားနေတယ်ပေါ့ဒီလိုချီတော့ပြောတော့ညီမတခြားဆိုရင်တော့တွေ့ရတယ်ဒါပေမဲ့ I mean ဘာလို့လဲကိစ္စအောင်ချီတော့ဆိုတော့အဲ့ဒီတော့ညီမလေးက NVM ဆိုတာလေးဒီအဘန်ထဲမှာတချင်းဆယ်ဖို့ပါဝင်ပြီးမိုးထက်နဲ့ညီနီခင်စော်တို့ကပါဝင်အားဖြည့်တည်ဆူပေးထားကြပါသေးတယ်။ဒီအဘန်ထဲမှာ pop R&B rap စတဲ့တချင်းမျိုးစားတွေပါဝင်မှာဖြစ်သလို sound line ညီမင်းခိုင်မိုးထက်နဲ့ glock တို့ကတချင်းတွေကိုရေးဆက်ပုံဖော်ပေးထားပါတယ်။ဆိုဖီယာရဲ့ album အတွက်ကူညီပေးခဲ့သူကတော့အဆိုတော်မိုးထက်ပါ။ဆိုဖီယာအတွက်သူ့ရဲ့အနုပညာအားဖြည့်မှုတွေကတော့အခက်ခဲရတော့တိတ်ထွေထွေရမရှိပါဘူးဒါပေမဲ့တချင်းကအနီးကပ်မှခွေထွက်ကန်နီးမှဝုံနိုင်ချေပြီးတော့ထားလှုပ်လိုက်ရတာပါနော်အိုင်ဒီယာကတော့သူ့ကိုပြောရတာကြားပြီတီးလုံးကိုကျွန်တော်စိတ်တိုင်းမကြသေးလို့တီးလုံးကိုလုံရင်းလုံရင်းနဲ့အချင်းကအရန်ကတ်သွားပြီးတော့ဟိုအသေးအတန်တော့ရေးလိုက်ရတာပါနော်ဒါပေမဲ့အကောင်းဆုံးတော့ကျွန်တော်ဖန်တီးထားပါတယ်အချောင်းရထဲမှာကျတော့ဟိုအဲဒီတချင်းထဲမှာသူက Harley Quinn ပေါ့ကျွန်တော်က Joker ကျွန်တော် Joker နေရာမှာကျွန်တော်ကအလိုဟိုကမလေးကိုဘယ်လိုပြော Harley Quinn ကိုပေါ့နော်နေဘာမှမကြောက်နဲ့ AC နေပေနေရာပဲရောက်နေရောက်နေငါနေစီလာခဲ့မယ်ဒီရန်သူဆိုတဲ့ဟာတွေကဘာဟောင်းလေးလဲအမောင်တို့ကပါလေဒီကောင်လေးကဂျိုပါနေလို့လားဗာညာပေါ့အဲ့လိုကောမစ်တွေအကြောင်းအရာလေးတွေပဲကျွန်တော်လုပ်ထားတာပေါ့ဂျိုကာဘက်ကနေပြီးတော့ကျွန်တော်ပြောရတာပေါ့နော်ဟုတ်ကဲ့မြန်မာအိုက်ဒေါ်စီဇန်1နဲ့ကမောင်နှမတွေကတယောက်ဖြစ်တဲ့အဆိုတော်စောထက်နိုင်ဆိုးကတော့ဆိုဖီယာရဲ့ NVM တယောက်ပံကအောင်မြင်မယ်လို့ယုံကြည်ထားသူပါဒီဒီချင်းကိုနေပတ်သက်ပြီးတော့ဗောနော်ဘယ်လိုမျိုးလဲဆိုတော့ဟိုအမှန်တရားပြောလို့ရှိရတော့တကယ်အကုန်လုံးတော့အကောင်ဆုံးလုပ်နေကြတာဗောနော်ဒါပေမဲ့သူအခုတည်းမှာခါကြတော့လေအကုန်လုံးအစ်တလေးလေးထဲထားခါကြတော့တကယ်အဲပြီးခဲ့တဲ့ဒီ crush on you ဆိုလို့ရှိရတယ်တကယ်ကောင်းတယ်ဗောနော်ကျွန်တော်ကိုယ်တိုင်လည်းကြားခဲ့တဲ့တချင်းလေးအဲ့တော့ဒီ album တစ်ခုလုံးလည်းကောင်းမယ်လို့ကျွန်တော်ယုံကြည်တယ်ကျွန်တော်မျှော်လင့်တယ်ဟုတ်ပြီးလို့ရှိရင်အဲဒီခွေလေးကလည်းအောင်မြင်မယ်လို့ကျွန်တော်ယုံကြည်ပါတယ် Sophia ရဲ့ NVM တချင်း album ကိုတော့ February 26ရက်နေ့မှာ Bobo Music Production ကနေဖြန့်ချိပေးมาဖြစ်ပြီးအဲ့ဒီနေ့မှာပဲလဲဒန်စင်တာမှာပရိသတ်တွေကိုအမှတ်တရလက်မှတ်ထိုးပြီးရောင်းချပေးသွားမှာဖြစ်တယ်လို့သချင်းတွေနဲ့လည်းဖျော်ဖြေပေးသွားအောင်ပါ